အခု selection နည်းစနစ်တွေကိုသိသွားပြီဆိုတော့ကျွန်တော်ဒီ editing comment တွေကိုစပြီးတော့သင်ပေးမှာဖြစ်ပါတယ်เนาะအဲဆိုတော့ဒီမှာရှင်းအောင်အတွက်ကျွန်တော်ဒီ YouTube လေးကိုကျွန်တော်တို့ editing နဲ့ပတ်သက်တဲ့ comment တွေကိုကျွန်တော်စုံအောင်ပြပေးသွားမယ်အဲဒီ comment တွေကိုပေါ့เนาะ edit comment တွေသိသွားပြီးရင်တို့ modeling လုပ်တဲ့နေရာကိုဆက်ပြီးတော့သင်ပေးမယ်ဟုတ်လားအဲဆိုတော့ငါတို့ဒီ editing comment တွေကငါတို့ edit မှုကိုရောက်မှတွေ့ရမှာဖြစ်ပါတယ်เนาะအခုဆိုရင်ဒါ object မှုပေါ့ဟုတ်လားငါတို့အရာဝတ္ထုတစ်ခုကို select မှတ်ထားတယ် object မှုမှာဆိုရင်move rotate scale ကိုပဲတွေ့ရမယ်ကျန်တာတွေကိုတွေ့ရမှာမဟုတ်ဘူးเนาะအဲဆိုတော့ငါတို့ဒီကနေပြီးတော့ကျွန်တော်တို့ဗာလဲ edit ဥစားပေါ့เนาะ edit မှုကိုရောက်သွားမှသာငါတို့ကဒီ comment ဒီဘက်က tools panel မှာပြောင်းသွားတာတွေ့လိမ့်မယ်ဒါတွေကဗာလဲဆိုတော့ editing comment တွေပေါ့เนาะ editing လုပ်လို့ငါတို့ 3D model မှာသုံးတဲ့tools တွေပေါ့เนาะဒါမဲ့ငါတို့ blender ကเนาะကျွန်တော် modeling လုပ်တဲ့အခါမှာshortcut တွေနဲ့သုံးတာအဆင်ပြေဆုံးပဲဖြစ်ပါတယ်เนาะအဲဒါဆိုတော့ကျွန်တော် shortcut နဲ့သုံးနည်းကိုပဲကျွန်တော်ပြပေးမယ်เนาะ shortcut ကိုသိပြီးသွားပြီဆိုရင်ဒီဘက်က comment တွေနဲ့ကျွန်တော်ချိတ်ဆက်မိအောင်ပြပေးမယ်ဟုတ်လားဒါမဲ့အဓိကတော့ဥစားပါနော်ဒီ shortcut ကိုပဲသုံးစေချင်တယ်เนาะကျွန်တော်ကိုယ်တိုင်လည်း modeling လုပ်တဲ့အခါ shortcut ကိုပဲသုံးတယ် shortcut တွေကခက်လည်းမခက်ဘူးเนาะလွယ်လွယ်လေးတွေเนาะကျွန်တော်ဒီမှာမှတ်မိအောင်လည်းရှင်းပြပေးမယ်ဟုတ်လားအဲဆိုတော့ပထမဆုံးကျွန်တော်တို့ဒီသင်မဲ့ comment ကเนาะ inset เนาะ inset ကတော့တို့ဒီဥစားပါနော် inset ကသူ့ရဲ့ shortcut က I เนาะအဲဆိုတော့လွယ်လွယ်လေးရယ် inset ဆိုတာဗာလဲဆိုတော့အကွက်ထဲမှာနောက်ထပ်အကွက်တစ်ကွက်လောက်တာ face inside a face เนาะ face တစ်ခုထဲမှာနောက်ထပ်မျက်နှာပြင်တစ်ခုထပ်လောက်တာကို inset လို့ခေါ်တယ်ဟုတ်ပလားသူ့ရဲ့ shortcut က I เนาะ I နဲ့စတာဆိုเนาะဟုတ်ပြီနောက်ကျွန်တော် comment တစ်ခုကextrude เนาะ extrude extrude ဆိုတာကဘာလို့ပါလဲဆိုတော့ do ထွက်တာเนาะအဲ့ဒါ shortcut က e ပေါ့เนาะ extrude ဆိုတာတော့ဘာသာပြန်မနေပါနဲ့เนาะကျွန်တော်လက်တွေ့လုပ်တဲ့အခါတွေ့ပါလိမ့်မယ်ဟုတ်လားလောလောဆယ်ငါတို့ဒီ shortcut နှစ်ခုကိုကျွန်တော်သင်ပေးမယ်ဟုတ်လားเนาะပြီးတော့မှကျွန်တော်တစ်စင်းချင်း comment တွေဆက်ရေးသွားမယ်เนาะ10ခုလောက်တက်သွားရင်ကျွန်တော် model တွေအကုန်ဆွဲလို့ရဟုတ်လားเนาะအဲ့ဒီတကယ်တော့ comment ကသိအများကြီးမရှိဘူးငါတို့10ခုပဲရှိတယ်เนาะကြည့်အောင်အဲဆိုတော့ငါတို့အတင်းမှုတွေရောက်သွားလို့ရှိရင်ဒီမှာအခုဘာဝင်နေလဲဆိုတော့ကျွန်တော်တို့ vertex ထဲကိုရောက်เนาะအဲဆိုတော့တချို့လေ comment တွေက vertex မှုမှာလုပ်လို့ရတယ်တချို့လေ comment တွေက h မှုမှာလုပ်လို့ရတယ်ဟုတ်လားတချို့လေ comment တွေက face မှုမှာလုပ်ရတယ်เนาะအဲဆိုတော့ blender မှာကเนาะတစ်ခါတလေကြာရင်အဲ့ဒီဟာတွေကရောနေတယ်ဟုတ်လားဥပမာကျွန်တော်တို့ vertex ဆိုပေမဲ့ဒီလို point နှစ်ခုကို select မှတ်လိုက်လို့ရှိရင် h အနေနဲ့ယူဆလို့ရတယ်ဟုတ်ပြီเนาะဒီ line တစ်ခုတည်းဆိုပါလေ vertex နှစ်ခုကို select မှတ်လိုက်ရင်ကျွန်တော်တို့ h ကိုမပြောင်းပေမဲ့ h comment တွေကိုသုံးလို့ရတယ်ဟုတ်ပြီเนาะနောက်ပြီးတော့ face ဆိုရင်ဒီမျက်နှာပြင်တစ်ခုတွေ့လားမျက်နှာပြင်တစ်ခုဆိုတော့တို့ကဒီ face ကနေသုံးလို့ရသလို vertex ကိုလည်းကျွန်တော်တို့ဒီလို vertex point လေးကို select shift ကိုဖိပြီးတော့ select မှတ်လိုက်ရင်လည်းface မှာသုံးလို့ရတယ် comment တွေကိုသုံးလို့ရတယ်အဲဒါဆိုတော့တစ်ခါလေသုံးလို့ရတာရှိတယ်တစ်ခါလေသုံးလို့မရတာရှိတယ်เนาะအဲဒါဆိုတော့ဥစ္စာပေါ့မျိုးဒီလုံရင်းနဲ့တော့ဘယ်ခါမျိုးတွေမှာရတယ်ဘယ်ခါမရဘူးဆိုတော့နားလည်သွားလိမ့်မယ်ဟုတ်လားအဲဆိုတော့ကျွန်တော်တို့အဓိက modeling ဆွဲတဲ့နေရာပါလဲ vertex လို့မှတ်ထားလိုက်ရင်အဆင်ပြေတာပေါ့နော်ကျွန်တော်တို့ပါလဲအဓိကပါလဲ vertex ကနေဆွဲမယ် vertex တစ်ခုတည်းဆိုရင်တော့ vertex အနေနဲ့အလုပ်လုပ်တယ် vertex နှစ်ခုဆိုရင် line ဖြစ်သွားတယ်ဟုတ်လားနော် vertex ၄ခုနော်သို့မဟုတ်ရင်3ခုပေါ့အဲ့ဒါကြီးမှတ်လိုက်လို့ရှိရင် face ဖြစ်သွားတယ်နော်ဟုတ်ပြီနော် okayအခုကျွန်တော်သင်ပေးတဲ့ comment တွေကပါလဲဆို inset နဲ့ extrude ကငါတို့ face ကလောက်ရမှာเนาะအဲဆိုတော့ကျွန်တော် face ကလောက်လဲရတယ်သို့မဟုတ်ရင်လည်းကျွန်တော် point ၄ခုကို select မှတ်ရင်ရတယ်เนาะဒါပေမဲ့ငါတို့က point ၄ခုနဲ့ select မှတ်ရင်ကျွန်တော်ပါလဲ shift ကိုဖိပြီးတော့ကျွန်တော်ပါလဲ၄ကမှတ်ရတယ်အဲဆိုတော့ပြင်မှန်းတာပေါ့เนาะအဲဆိုတော့ငါတို့ကဘယ်ကနေပြောင်းပြီးတော့မှတ်လိုက်ရင်လွယ်လဲ face ကနေမှတ်လိုက်ရင်တော့တစ်ချက်တည်းမှတ်လို့ရတယ်တွေ့လားเนาะဒါပါလဲ face ကနေမှတ်တာเนาะအဲဆိုပထမဆုံးကျွန်တော် insert လုပ်တယ်เนาะ insert ရဲ့ shortcut က I เนาะအဲဆိုတော့ blender မှာငါတို့က comment တွေကိုသုံးလို့ရှိရင်ဒီ mouse ပေါ့เนาะ mouse cursor လေးကိုဒီကျွန်တော်တို့အလုံးလုံးမဲ့မျက်နှာပြင်ပေါ့ဟုတ်လားဒီပုံမှာမထားနဲ့အပြင်မှာထုတ်ထားလိုက်เนาะ
ဒီပုံမှာထားရင်ကျွန်တော်လွတ်မကောင်းဘူးเนาะကျွန်တော်ပြပြီဟုတ်လားအခုဗာလေအပြင်မှာထုတ်ထားလိုက်iron လို့နှိပ်လိုက်လို့ရှိရင် inset ဆိုပြီးတော့ပေါ်လာဥဒါပေါ့เนาะ inset comment ဝင်သွားပြီเนาะဝင်သွားရင် mouse ကိုရှေ့ကိုတိုးကြည့်နောက်ကိုဆုပ်ကြည့်ဟုတ်လားအဲဆိုရင်ဒီကနောက်ကိုဆုပ်လို့မရဘူးဟုတ်လားဘာကြောင့်လဲဆိုတော့ဒီမျက်နှာပြင်ကအတွင်းမှာပဲပေါ်လို့ရတယ်အပြင်ကိုကြီးလို့မရဘူးအဲဒါကြောင့်ကျွန်တော်ဒီလိုကြိုးကိုနောက်ကိုဆွဲလိုက်ရင်မရဘူးဟုတ်လားရှေ့ကိုတိုးလိုက်ရင်တော့ဒီလားအတွင်းကိုနော် mouse ကိုဒီဘက်ကိုတိုးလိုက်ရင်ဒီလားအတွင်းကိုအကွက်တစ်ကွက်ပေါ်လာတယ်နော်အဲဆိုတော့ကျွန်တော်အခုဆရာဘာလုပ်ပြလဲဆိုတော့ဒီကာဆာကိုဗာလဲအပြင်မှာထားပြီးလုပ်ပြတာနော်ဆရာ undo လုပ်လိုက်မယ်နောက်တစ်ခါပြန်လုပ်ပြဟုတ်လားဒီကောင် select မှတ်မယ်ကျွန်တော်ဒီကာဆာကိုအပြင်ကိုမထုတ်ထားဘူးနော်ဒီနားလေးဒီနားမှာထားတယ်နော်ဒီနားမှာထားပြီးတော့ဆရာ iron ကိုနှိပ်လိုက်တယ်နော် iron နဲ့ကျိုးကတူတူလေးပေါ်လာတယ်လားစောစောလေးကျိုးရှိန်မဟုတ်ဘူးနော်ကျိုးတူတူလေးပေါ်လာတော့မဟုတ်ဒီနားကိုသွားပြီးရင်ထပ်ပြီးသေးလို့မရဘူးမြင်လားဒီအလဲကဗာလဲအလဲက face ကပါလေအပြင်ကိုထပ်ပြီးတော့သေးလို့မရတော့ဘူးဒီနေရာမှာရက်သွားတယ်နော်အဲ့ဒါပြန်ဆွဲလိုက်ရင်ပြန်ကျသွားတယ်ဟုတ်လားအဲ့ဒါဆိုတော့ကျွန်တော်သေးလေးဆွဲလို့မရတော့နော်အဲ့ဒါကြောင့်တို့ကဘယ်လိုလုပ်ရင်ကောင်းဆိုလဲ undo လုပ်လိုက်ပါနော်ဒီ mouse cursor ကိုပါလေအပြင်မှာထားနော် blender မှာပါပဲလို့ဒီ mouse cursor ကိုခပ်ဝေးဝေးမှာထားပြီးတော့ iron ကိုနှိပ်လိုက်ရင်နော် sorry နော် iron နှိပ်လိုက်ရင်တော့ပါလေဒီကျိုးကရှည်ရှည်လေးရတယ်အဲ့ဒါဆိုရင်ကျွန်တော်ဒီမှာဆွဲလိုက်ရင်တွေ့လား point ကိုကျွန်တော်သေးလေးထိယူလို့ရတယ်နော်ဒါဆိုတော့မကောင်းတော့ဒါဆိုရင်ဘာဖြစ်သွားလဲပြောင်းပြန်ဖြစ်သွားတာနော်အရန်သေးသွားပြီးတော့အရန်သေးသွားတယ်သေးသွားပြီး0ဖြစ်သွားပြီဒါ minus ဖြစ်သွားတယ်တွေ့လား shade တွေမဲမဲတွေပေါ်လာနော်အဲ့လိုမဖြစ်အောင်နော်သတိထားပါနော်အဲ့တော့ဒီလိုမဲမဲတွေပေါ်လာရင်မျက်နှာပြင်အရိပ်အဲ့လိုရိပ်မဲမဲလေးပေါ်လာရင်ဒါပါလဲမျက်နှာပြင်ပြောင်းပြန်ဖြစ်သွားတာနော်အဲ့ဒါလေးကိုသိဖို့လို့ဟုတ်လားအဲ့တော့ဒီပုံစံဆိုရင်ဒီလိုလေးဆက်လိုက်ရင်ဒါပါလဲဆို inset နော်ဟုတ်ပြီနောက်ပြီးတော့ blender မှာဘာပဲလို့ကျွန်တော်တို့ကဗာလဲ last comment နဲ့တို့ပြန်ပြင်လို့ရတယ်ဆိုတော့မမေ့ပါနဲ့เนาะ last comment က F9 เนาะ F9 ကဒီနားမှာလည်းရှိတယ်ဒါလေးကိုဖွင့်လိုက်ရင်လည်းရတယ်ကျွန်တော်ကတော့ဒီကောင်မသုံးစေချင်ဘူးဒီကောင်သုံးရင်ဒီခါလေးကြာရင်ကို modeling ဆွဲတာမှာကွဲနေတယ်အဲ့ဒါကြောင့်တရားလေးကိုကျွန်တော်ကဗာလဲ minimize ပေါ့เนาะဒါလေးနှိပ်ထားတယ်ကျွန်တော်ပြင်လို့ရှိရင်ဗာလဲ F9 ကိုနှိပ်လိုက် F9 ကိုနှိပ်လိုက်ရင်ဒီမှာကျွန်တော်ဒီဒါတွေကိုကျွန်တော်ပြင်လို့ရတယ်ဟုတ်လားဒီနားဟာလေးတွေကကျွန်တော်နောက်ပြီးမှကျွန်တော်မြန်ဟုတ်ကြပါเนาะပြည့်စုံအောင်တဖြည်းဖြည်းပြောသွားမယ်ဟုတ်လားအခုတော့လောလောဆယ်ဒါလေးရပါလေအကြီးအသေးနဲ့ကျွန်တော်ပြန်ပြင်လို့ရတယ်ဟုတ်လား0ဆိုရင်ဒါတသားလေးပြန်ဖြစ်သွားမယ်ဒီနေရာမှာဥပမာ 0.2 meter ဆိုရင်နော်ဒီကနေဒီထိဘယ်လောက်ရှိလဲ 0.2 meter သွားတယ်ဟုတ်လားအဲဆိုတော့ဒီ F9 ကိုနှိပ်ပြီးတော့ဗာလေကျွန်တော် unit အတိအကျပြင်လို့ရတယ်နော်ဟုတ်ပြီဒါ inset ပေါ့နော် okay ဒါဆိုတော့ငါတို့ extrude လုပ်ကြည့်အောင်ဟုတ်လားနော် extrude ရဲ့ shortcut ကဗာလေ E နော် extrude လုပ်ရင်လည်းကျွန်တော်တို့ cursor ကိုဒီနားမှာမထားပါနဲ့အပြင်မှာနည်းနည်းထုတ်ထားလိုက်ပြီးတော့ဘာကိုနှိပ်လိုက်မလဲဆရာတို့ keyboard က E ကိုနှိပ်လိုက်နော် E ကိုနှိပ်လိုက်ရင်ဒီမျက်နှာပြင်ကအပေါ်ဒုထွက်သွားတယ်သို့မဟုတ်ရင်အတွင်းကိုရှိုင်သွားတယ်ဟုတ်လားကျွန်တော် mouse ရှိတဲ့ပေါ်မူတည်ပြီးတော့တွေ့လားအပေါ်ဟုတ်နော်ဟုတ်ပြီနော်ဒါဆိုအပေါ်ကျွန်တော်ဒုတင်လိုက်နော်ကလင်းနှိပ်လိုက်ရင်တွေ့လားဒါ extrude နော်ဒီလိုအတွင်းကိုရှိုင်သွားတာပါလေ inset နော်အပြင်ကိုထွက်တာပါလေ extrude နော် okay နော် x2 မှာလည်းအဲ့လိုပဲတို့ကဒီမှာ f10 ကိုနှိပ်လိုက်ရင်သူ comment ကြီးပေါ်လာတယ်ဟုတ်လားဒီမှာကျွန်တော်တို့က trade 2ပြင်စရာမလိုပေါ့ဒီမှာဗာလဲဆို z win ကိုတက်သွားဟုတ်လား z win ကိုကျွန်တော်တက်တာကိုဒီကောင်ကိုကျွန်တော်တို့ဗာလဲအနေအမြင်ကို unit အတိအကျလိုချင်ကျွန်တော်ပြင်ပေးလို့ရတယ်အခုဒါလဲ 0.6 0.4 ပဲလိုချင်တယ်ဆိုရင် 0.4 meter ပေါ့နော်အဲဆိုရင်ကျွန်တော်ရှေ့တုန်းက lesson တွေမှာသင်ခဲ့သလိုကျွန်တော် unit ကိုဒီနားမှာကျွန်တော် since unit ကိုပေလက်မနဲ့ပြောင်းထားခဲ့ရင်ဒီနေရာမှာဗာလဲပေလက်မနဲ့ကျွန်တော်တို့အတိအကျရိုက်ထည့်ရင် unit အတိအကျနဲ့ပုံဆွဲလို့ရတယ်ဟုတ်ပြီနော်ဒါဆိုတော့ F9 dialog ကဗာလဲ unit အတိအကျနဲ့ပုံဆွဲဖို့အတွက်အထောက်အကူပေးတယ်နော်ကျွန်တော်တို့ comment တစ်ခုလုပ်လိုက် F9 ကိုနှိပ်လိုက်ပြီးရင်ပြန်ပြင်လိုက်လို့ရတယ်နော်ဟုတ်ပြီအဲ့ဒါဆိုတော့ဆရာတည်ဥစ္စာပေါ့နော်ဆရာတို့ဆက်တင်သွားမယ်ဒီနားမှာတပည့်တွေကခဏရက်လိုက်ပါခဏရက်ပြီးတော့ဆရာကတင်တဲ့ inset နဲ့ extrude နဲ့ကိုလက်တွေ့ပြန်လုပ်ကြည့်လိုက်ဟုတ်လားအခုဆိုရင်ဆရာတို့ဒါ inset နဲ့ extrude ပြီးရင်ဆရာနောက်ထပ် comment တစ်ခုထပ်တင်ပေးမယ်ဟုတ်လားဗာလဲဆိုတော့ bevel နော် bevel ဆိုတာဇောင်းတွေကိုလုံးတာနော်သူရဲ့ shortcut က control B ဟုတ်တယ်နော် bevel ဆိုတဲ့ကြောင့်ဗာလဲ B နဲ့ B ပါပေါ့နော်ဒါပေမဲ့တို့ဘာနဲ့တွဲနေရမလဲဆို control နဲ့တွဲနေရမယ်နော် okay အဲ့ဆိုတော့ဒီကောင်ဘာလုပ်တာလဲဆိုတော့ round the corner နော်ဇောင်းတွေကိုလုံးပေးတယ် comment ဖြစ်တယ်เนาะ okay အဲ့ဆိုတော့
ကျွန်တော်ဇောင်းဆိုတဲ့အတွက်ကြောင့်မလို့ဘယ်ကနေလောက်ရမလဲကိုယ့်အကိုနည်းနည်းစဉ်းစားကြည့်လဲ H ကနေလောက်ရမှာပေါ့ဟုတ်တယ်နော်တို့ကမျက်နှာပြင်လောက်တယ်ဆိုရင်face ကနေလောက်တာပေါ့ဒူးထွက်တာနော်အဲ့ဆိုအခုဇောင်းဆိုတဲ့အတွက်ကြောင့်ဆရာတို့ကဘယ်ကနေလောက်ရမလဲဆိုတော့ငါတို့ဒီကနေပြီးတော့ဥစ္စာကိုလောက်ရမှာနော်ငါတို့ H ကနေလောက်ရမှာပေါ့နော်အဲ့ဆိုတော့ထုံးစံတိုင်းပဲငါတို့ H ကနေလောက်လို့ရတယ်သို့မဟုတ်လို့ရှိရင်တို့ vertex ကနေလောက်လို့ရတယ်ဟုတ်လား vertex ကနေပြီးတော့ဒီနှစ်ခု select မှတ်လိုက်ရင် H တူပဲတက်ရောက်တယ်နော်အတူတူပဲ selection ဘယ်လိုပဲလုပ်လို့ဒါပေမဲ့ငါတို့ H ကနေဆိုရင်ကျွန်တော်တို့တစ်ခုမှတ်လိုက်လို့ရှိရင်တစ်ချက်တည်းနဲ့မိတာပေါ့ဟုတ်လားနော်အဲ့တော့ငါတို့တစ်ခုတည်းလည်းလုပ်လို့ရတယ်နှစ်ခုလုပ်ချင်လည်းနှစ်ခု selection copy လုပ်လို့ရတယ်နော်အဲ့တော့ face ကနေမှတ်လိုက်လို့ရှိရင်တော့ဘာဖြစ်မလဲဆိုအနာလင်းနာကိုတပြိုင်နက်လုပ်တဲ့သဘောတက်ရောက်သွားမယ်နော်ဟုတ်ပြီနော်အဲ့တော့အနာလင်းနာကိုတပြိုင်နက်ဇောင်းဖော်ခြင်းလို့ရှိရင်တော့ဒီလို face ကနေလုပ်လို့ရတယ်ဒါပေမဲ့ဆရာတို့အခု H ကနေပဲလုပ်ကြည့်မယ်နော်ဟုတ်လား H ကနေကျွန်တော်ဒီ H တစ်ခုတည်းကို select မှတ်လိုက်မယ်နော် shortcut ကပါလေ control B နော်အဲ့ဆို control B ကိုနှိပ်လိုက်ပြီးတော့ကျွန်တော်ဒီမှာကြိုးလေးပေါ်လာအခါမျိုးပဲဒီကြိုးလေးကိုကျွန်တော်တို့ဆွဲလိုက်နော်ဒီ mouse ကဝေးအောင်ဆွဲလိုက်ကျွန်တော်ရ direction အရင်မကြည့်ဘူးတဲ့မှာကြိုးကိုဆွဲကြည့် short ကြည့်နော်ကြိုးကိုဆွဲကြည့် short ကြည့် direction နောက်ကော့ကိုတိလာလိမ့်မယ်နော်မှတ်မထားဘူးဟုတ်လားရှင်းရှင်းလေးအဲ့ဆိုလူဆွဲကြည့်လိုက်ရင်အခုကလုံးတာမဟုတ်ဘဲနဲ့ဘာဖြစ်သွားလဲ down မှာရှိတဲ့ line ကနှစ်ချမ်းကွဲသွားတယ်တွေ့လားအဲ့ဆိုတော့ဒီ control B ကဒါမျိုးကို blender ထဲမှာဘာလို့ခေါ်လဲဆိုဒါမျိုးကို chamfer လို့ခေါ်တယ်နော်အဲ့ဆိုတော့ဒါ chamfer လို့ခေါ်တယ် chamfer ဆိုတာဘာလဲကျွန်တော်ဇောင်းကလုံးတာမဟုတ်ဘဲနဲ့ဒီလိုနှစ်ချမ်းကွဲသွားတာမျိုး chamfer လို့ခေါ်တယ်အဲ့ဆိုဇောင်းလုံးကြီးဘာလို့ရမလဲငါတို့ဒီလိုခွဲတဲ့အချိန်ခွဲပြီးတဲ့အချိန်ကဒီနားမှာကျွန်တော် mouse ကို click နှိပ်စရာမလိုဘူးနော် mouse ကိုဒီလိုရွှေ့လာခဲ့နော်ရွှေ့လာခဲ့ပြီးဒီနားမှာခဏရပ်ထားလိုက်ရပ်ထားပြီးတော့ဝှီးပေါ့နော်အဲဒီဥကြပေါ့ဒီ mouse ရဲ့ဝှီးကိုဘိန်းလုံးလေးကိုလှိမ့်လိုက်ရင်တွေ့လားအလယ်မှာကန့်လန့်မှာ line တွေပေါ်လာတယ်ဟုတ်လားအဲဒီ line တွေကကျွန်တော်ဗာလဲဒီမှာခုံလေးဖြစ်သွားတယ်နော် line များရင်ပို့ပြီးတော့စမှုဖြစ်တဲ့ line နဲ့ရင်တော့လေးတောင်လေးတောင်ကြိုလေးဖြစ်တာပေါ့နော်အဲဆိုကိုလိုချင်လောက်တင်ပေါ့နော်ဒီနေရာမှာတော့ကျွန်တော်သုံးခုလေးခုဒီလောက်ဆိုတော်ပြီအဲဆိုဒီပြီး mouse ကိုကျွန်တော်ရှေ့တိုးနောက်ဆိုပြန်ရွှေ့လို့ရသေးတယ်တွေ့လားနော်အဲ့လိုလေးရွှေ့ကြည့်ဟုတ်လားအဲဒါဆိုတော့ဒီမှာကျွန်တော်လိုရွှေ့လိုက်လို့ရှိရင်ပြီးတော့ငါတို့ကလစ်နှိပ်လိုက်လို့ရှိရင်ဒါပြီးသွားပြီဟုတ်လားနော်အဲဆိုဒီဇောင်းလေးကကျွန်တော်ဗာလဲလုံသွားပြီနော်အဲ့ဒါဗာလဲဆို bevel ဟုတ်လားငါတို့နောက်တစ်ခါဒီကောင်လေးကိုဆရာပြန်လုပ်ပြအောင်မယ်နော်ဒီတစ်ခါနှစ်ခုလုပ်ကြည့်အောင်သူ့ select မှတ်မယ်ဒီကောင်နှစ်ခုကိုကျွန်တော် select မှတ်မယ်နော်ပြီးတော့ငါတို့ bevel လုပ်ကြည့်ဟုတ်လား control B ကိုနှိပ်လိုက်မယ် B ကိုနှိပ်ပြီးတော့ mouse ကိုကျွန်တော်ဒီအပြင်ဘက်ကိုရွှေ့လိုက်ရင်ကွဲသွားပြီနော်ကွဲသွားတဲ့ခါကျတော့ဒီတစ်ခေါက်နော်ကျွန်တော်တို့ဒီကောင်ကဘာဖြစ်လို့ဒီမှာသူကအောက်ကိုဆင်းမသွားတော့နော်အောက်ကိုဆင်းမသွားတော့ငါတို့ဒီကောင်လုပ်လို့မရဘူးနော်အဲဆိုဒီဘက်တောင်းလုပ်အောင်နော်အဲဆိုဒီနှစ်ခုကိုဆရာတို့ select မှတ်ပြီးတော့နော်ကျွန်တော် control B ပေါ့လား B ပဲကျွန်တော်ဒီလိုဆွဲလိုက်မယ်နော်ပြီးတော့ငါတို့ wheel ကိုကျွန်တော်တင်လိုက် short လိုက်လုပ်လို့ရတယ်နော်အဲဆိုတော့တချို့လေကျွန်တော်ဒီနေရာတွေကဒါ B ပဲလုပ်လို့မရတာလေနော်ဒီ line တွေကကျွန်တော်နည်းနည်းရှုပ်နေတယ်ဟုတ်လားဒီ line တွေကိုမလုပ်ပါနဲ့နောက်ကိုပြန်ရွှေ့ပေးရမှာနော်ကျွန်တော်မရတဲ့အကြောင်းရကျွန်တော်သိပြီ sorry ဒီနားမှာဆရာလေး undo မလုပ်ခဲ့လို့နော် undo မလုပ်ခဲ့တော့ဒီနေရာမှာဆရာ inset လုပ်ပြီးတော့ inset လုပ်တာလေနှစ်ကြိမ်ဖြစ်သွားတယ်နော် sorry လုပ်လို့မရတာဒါကြောင့်နော်ဒီနေရာမှာကျွန်တော်တို့မျက်နှာပြင်နှစ်ထပ်ဖြစ်သွားတယ်ဟုတ်လားနော်အဲဒါကြောင့်လုပ်လို့မရတာဆရာပြန်လုပ်ပြပေးမယ်နော် okay အဲ့တော့ဒီကောင် error တက်သွားတယ်နော်ငါတို့ဖြတ်လိုက်မယ်အသစ်ပြန်လုပ် add နော် mesh နော်ငါတို့ tube လို့ပြန်ဆွဲလိုက်ဟုတ်လားစောစောတုန်းကဘယ်လို error ဖြစ်သွားလဲဆိုတာဆရာပြပေးမယ်နော်အဲ့ဒါဆိုရင်လည်းတပည့်တွေပိုသိသွားတာနော်ဆရာဒီနေရာမှာနော် select မှတ်တယ်ဆရာကဒီမှာပြတယ်ပေါ့နော် icon နှိပ်တယ်ကျွန်တော် insert လုပ်တယ်ဟုတ်လားနော်ပြီးတော့ငါတို့ကဒီကောင်လေးကိုကျွန်တော်ဒီလိုပြန်ထားလိုက်တယ် right click နှိပ်ပြီးအဲ့ဒါဆိုတော့ဒီလိုပြန်ထားလိုက်လို့ရှိရင်ဆရာ undo လုပ်ရမှာနော် control Z ကိုမနှိပ်ဘဲနဲ့ဆရာ right click ကိုနှိပ်ပြီးပြန်ထွက်လိုက်တဲ့အခါမှာဒီကောင်ကဘာလဲဆိုတော့ insert ကဖြစ်သွားပြီနော် undo မလုပ်တဲ့အတွက်ကြောင့် insert ကပြန်ပြတ်မသွားဘူးအဲ့ဒါဆိုဒီနေရာမှာမျက်နှာပြင်နှစ်ခုရှိတယ်နော်ဒီလို S နှိပ်လိုက်ရင်နော်ဒီနေရာမှာနော်တော့ဒီနားမှာကျွန်တော်ကလစ်နှိပ်လိုက်နေတာဖြစ်တယ်နော်အဲ့ဒါဆိုဒီလိုမျက်နှာပြင်နှစ်ခုရှိတယ်တွေ့လားနော်နှစ်ခုထပ်နေတဲ့အတွက်ကြောင့်တို့ကစောစော B ပဲလုပ်ရင်မရတာဟုတ်လားနော်အဲ့ဒါဆိုဆရာအကုန်လုံး undo လုပ်လိုက်နော်အဲ့ဒါဆိုဒီတစ်ခါဆရာ insert လုပ်လိုက်မယ်နော် extrude လုပ်လိုက်မယ်ဟုတ်လားအဲ့ဒါဆိုမျက်နှာပြင်မထပ်တော့နော်မျက်နှာပြင်မထပ်ရင်တို့ဒီမှာ B ပဲပြန်လုပ်မယ်ကျွန်တော်ဆရာတို့ကလည်း control B လုပ်လိုက်မယ်ဒီလိုဆွဲလိုက်ဟုတ်လားနော်ဆွဲလိုက်ပြီးလို့ရှိရင်တို့ဒီလို
zone ဝီကိုလှည့်လိုက်လို့ရှိရင်တွေ့လားကျွန်တော်တို့ zone လေးပေါ်သွားတယ်နော်အဲ့တော့နှစ်ခုလုံးမယ်ဆိုရင်ဒီ line နဲ့ဒီ line ကို select မှတ်မယ် control B ကိုနှိပ်မယ်ဒီလိုဆွဲလိုက်လို့ရှိရင်ဟုတ်ပြီလားဒီမှာရတယ်နော်အဲ့ဆိုဒီဘက်ကျတော့ငါတို့ဒီဘက်တွေကိုကျွန်တော်တစ်ခါလဲလောက်အောင်ပါလေမလုပ်ဘဲနဲ့နှစ်ဖက်ပဲထားရတဲ့ကြောင့်ဒီနေရာမှာတော့တိတ်မလှဘူးဖြစ်နေဒါပေမဲ့ဒီနားကောင်းသွားတယ်ဟုတ်လားဟုတ်ပြီအဲ့ဆိုတော့ဆရာဒီမှာ bevel နဲ့ပတ်သက်ပြီးတော့နောက်တစ်ခုသင်ပေးမယ်အဲ့ဒါဘာလဲဆိုတော့ဆရာတို့ရဲ့ F9 function ပေါ့နော် F9 function ထဲမှာဒီခွီးလှည့်တာတွေဘာတွေပေါ့ဒီ line တွေဘာတွေအကုန်လုံးပြန်ပြင်လို့ရတယ်ဟုတ်လားအဲ့ဆိုဆရာဒီမှာဒီ line တစ်ခုကို select လိုက်မယ်ဆရာ control B လို့ဒီကောင်ဆွဲလိုက်ဟုတ်လားအဲ့ဆိုရင်တို့ကစတော့ line တွေဆွဲထားတဲ့ကြောင့်ဒီလိုပေါ်နေဟုတ်လား line ကို short ခြင်းခွီးကိုပြန်လှုပ်လိုက်နော်ပြန်တင်လိုက်ဟုတ်လားကိုလိုချင်လို့ပြင်လို့ရတယ်ပြီးရင်ကြိုက်ပြီဆိုရင်left click ကိုနှိပ်လိုက်ရင်ဒါဆွဲပြီးသွားပြီပေါ့ဟုတ်လားဆွဲပြီးသွားပြီမဲ့ငါတို့ဒါကိုမကြိုက်ဘူးပေါ့နည်းနည်းပြန်ပြင်ခြင်းလဲဆိုရင်နော်ဆရာတို့ဘာလုပ်လို့ရလဲဆိုတော့ last action ပေါ့နော် F9 ကိုနှိပ်လို့ရတယ် F9 ကိုနှိပ်လိုက်လို့ရှိရင်အခုတွေ့တဲ့အတိုင်းပဲငါတို့ဒီ dialog ပေါ်လာဟုတ်လားအဲ့ထက်မှာငါတို့အကုန်လုံးပြန်ပြင်လို့ရတယ်ဒီမှာ width ပေါ့နော် width ဆိုတာဘာလဲအကျယ်ပေါ့နော်အကျယ်ကိုကျွန်တော်အချင်းကျယ်အကုန်ပြန်ပြင်လို့ရတယ်နောက်တစ်ခုကဒီမှာ segment ဟုတ်လား segment တွေတိုးလို့ရတယ် short လို့ရတယ်နော်အဲ့ဆိုဒီ segment တစ်ခုတည်းပေါ့နော် segment တစ်ခုတည်းဆိုရင် chamfer လို့ခေါ်တယ်နော် bevel မှာပါလဲ segment တစ်ခုတည်းဆိုရင်ဒါအခေါ်အဝေါ်ကို chamfer လို့ခေါ်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီနိုင်ငံခြား online tutorial တွေကြည့်လို့ရှိရင် chamfer လို့ပြောလို့ရှိရင်ဘာမှမသိမှာဆိုလို့เนาะဆရာတခါလေးရှင်းပြဟုတ်လားဒီ segment 1ဆိုရင် chamfer နှစ်ခုဖြစ်သွားပြီဆိုရင်ဒါ bevel ပဲเนาะအဲ့တော့ဒီ segment တွေတင်လိုက်ရင် bevel ဖြစ်သွားပြီဟုတ်လားအဲ့တော့ဒီမှာ shape ဆိုတာကငါတို့ဒီအခုံးလေးကိုပြောတာเนาะအခုံးနဲ့အခွက်နဲ့ကိုပြင်လို့ရတယ်အဲ့ဒါ shape က default value ကဘယ်လောက်လဲ 0.5 ဒါကိုမှတ်ထားလိုက်เนาะအဲ့ဒါ shape ကိုကျွန်တော်တို့ short ပေးလိုက်ရင်ဒီမှာ shape ကဒီမှာ 0.1 လောက်ဆိုရင်ဒါပေါ့ကိုရှင်းပြအောင်เนาะ 0.01 0.08 เนาะ0ဆိုရင်လည်းဒီကောင်4000ဖြစ်သွားเนาะဒီမှာပေါ့เนาะ 0.06 เนาะ 0.075 လောက်ဆိုရင်တွေ့လားအတွင်းအောင်ဆိုင်တဲ့ပုံစံလေးရတယ်ဟုတ်ပြီเนาะအဲ့တော့ဒါပြန်ပြင်နေဆို F9 နှိပ်လိုက်နော် 0.074 ရတယ်ဟုတ်လားအဲ့ဆိုရင်အပြင်ကိုခုံးတာဘယ်လောက်လဲ 0.5 ဟုတ်ပြီနော်နောက်ပြီးတော့ငါတို့ဒီ height and normal ဆိုရင်ဒါလေးတွေကတိတ်ရေးမကြည့်ဘူးเนาะအဲ့ဒါတွေကိုနောက်မှသွားမယ်ဟုတ်လားတော့တယ်တော့တို့ကဗာလဲ shape ကိုပြင်တတ်ရမယ် segment ကိုပြင်တတ်ဖို့လိုတယ်เนาะနောက်ပြီးတော့ဒီ width ပေါ့เนาะအချင်းကျယ်ပြင်လို့ရဟုတ်လားဒါကကျွန်တော်ဗာလဲအချိုင်လေးလုပ်ချင်တယ်ဒါနော်Okay နောက်တစ်ခါကျွန်တော်တို့က bevel ထပ်လုပ်မယ်ဟုတ်လားဒီကောင် select မှန်မယ်အဲ့တော့ control B လုပ်ရင်ဒီတစ်ခါဘာထွက်လာလဲဆိုတော့ဒီတစ်ခါအခုံးမထွက်တော့အခွက်ထွက်လာတယ်เนาะဘာကြောင့်လဲဆိုတော့ဆရာတို့နောက်ဆုံးလုပ်ခဲ့တဲ့ကောင်အခွက်ကြောင့်เนาะအဲ့ဒါဒီဟာမျိုးကိုတို့ကပြန်ပြီးဖောင်းနေတယ်ဆိုရင် F9 ကိုပြန်နှိပ်ရတယ်เนาะပြီးတော့ဒီ shape ကိုကျွန်တော် 0.5 ပြန်ထားပြရဟုတ်လားဟုတ်ပြီเนาะအဲ့ဆိုရင်တော့အခုံးလေးပြန်ရတယ်เนาะအဲ့ဒါကြောင့်ဒီတို့ကဒီ F9 dialog ပေါ့เนาะ last action dialog ကိုကျွန်တော်တို့ကမဖြစ်မနေသုံးဖို့လိုတယ်เนาะတခါလေကြာရင်ဒါကိုသုံးမှကိုလိုချင်တဲ့ function ကရအဲ့ဒါဒီ control B မှာတို့ဘာလုပ်လို့ရလဲ chamfer ဆိုတာရှိတယ်เนาะဟုတ်လား chamfer ဆိုတာရှိတယ်နောက်တစ်ခုကတို့က bevel မှာအခုံးရှိတယ်အခွက်ရှိတယ်เนาะအဲ့ဒါတွေကိုပြင်လို့ရတယ်ပေါ့เนาะအဲ့ဆိုဆရာဒီမှာပြန်ရေးပေးမယ်ဟုတ်လားအဲ့တော့ chamfer ဆိုတာဘာလဲဆိုတော့ bevel ပဲเนาะ chamfer ဆိုတာ bevel with 1 second เนาะကွက်တစ်ကွက်ပဲပါရင်ဒီကောင် bevel လို့chamfer လို့ခေါ်တယ်ဟုတ်ပြီလားเนาะဟုတ်ပြီဒါဆိုတော့ငါတို့ဒီအခု bevel လောက်ထားတဲ့ lesson လေးကိုပြန်လုပ်ကြည့်မယ်ဆိုတော့ inset နဲ့ extrude နဲ့ကိုလည်းပေါင်းပြီးတော့လုပ်ကြည့်မယ်ဟုတ်လားဒါဆိုရင်ငါတို့ comment 3ခုသိသွားတယ်ဟုတ်လား inset เนาะextrude เนาะ bevel เนาะဟုတ်ပြီเนาะ